အားလုံးပဲမင်္ဂလာပါဒါလေးတွေကတော့ကျွန်တော်စီမှာအပ်ထားတဲ့ 3D model လေးတွေဖြစ်ပါတယ်ဒါကတော့ 3D printer ထွက်လာတဲ့အကျန်းတဲ့လေးတွေပေါ့ဗျာသူတို့ကတော့ဒါလေးတွေကိုဆေးပြန်မှုတ်ပြီးအသုံးပြုမယ်လို့သိရပါတယ်အခုလိုမျိုး 3D print နဲ့ပတ်သက်ပြီးထုတ်ချင်တဲ့ပစ္စည်းလေးရှိလဲကျွန်တော်ဆက်သွယ်လို့ရပါတယ်တော့ကျွန်တော်ဒီရတဲ့တနေ့ကိုလာနေတော့ order လေးတွေတောက်လျှောက်လက်ကပ်ပြီးထုတ်ပေးနေတာပါနောက်ပိုင်း 3D print နဲ့ပတ်သက်ပြီးသိချင်တာလေးတွေရှိရင်လည်းအောက်မှာမှတ်ငယ်ပေးလို့ရပါတယ်ကျွန်တော်တော့ 3D designer 2ပဲဖြစ်ပါတယ်